ရန်ကုန်ခက်တဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ဖလောင်းကမြို့နယ်တစ်ခုလုံးကိုစစ်ကောင်စီကင်းစင်မြို့ဖြစ်အေကကျင်းလာလိုက်ပြီးတန်ချက်ကာကစစ်ကအမြောက်တွေအပါဝင်လက်နက်ခင်းရအများအပြားကိုတင်ဆက်ရရှိပါတယ်။အပြစ်ခတ်ရဲစဲထားပြီးမဲ့စစ်တပ်ကမိုးကုတ်နဲ့လာရှိဝကျင်းရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ပြီးစစ်အင်အားဖြစ်တင်းနေတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေက
ခြင်းတဲ့တဲ့တပုတ်ကတော့အချိန်ကာလ2လကြာကြာတိုက်ခတ်ခဲ့ရတဲ့ချင်းပြည်နယ်ပလောဝမြို့နယ်တစ်ခုလုံးကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်စစ်ကောင်စီကင်းစင်မြို့နယ်ဖြစ် AA ကကြီးညာလိုက်ပြီးတန်ချက်ကာကစစ်ကအမြောက်တွေအပါအဝင်လက်လက်ခရံအများပြားကိုသိမ်းဆည်းရရှိရလို့ AA ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်ပလောဝမြို့နယ်ကိုနိုဝင်ဘာလ17ရက်နေ့ကနေစတင်က AA ကတိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်လကျော်ကြာမြင့်ချိန်ဇန်နဝါရီလ14ရက်နေ့မှာတော့အပြည့်သက်သိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါတယ်ရခိုင်တပ်တော် AA ဟာ2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကနေစတင်ပြီးထွေဝိုင်းနဲ့နုံမူဗျူဟာတစ်ခုစလုံးကို၈ဆင့်နောက်ဆက်ထိုးစစ်ဆင်တိုက်ခတ်ခဲ့တာဖြစ်ပြီးစစ်ကောင်စီရဲ့ဗျူဟာကုန်းတဲ့စခန်းတွေကိုတောက်လျှောက်ဆိုးသလိုသိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါတယ်ဘလဝမျိုးရဲ့အကြီးဆုံးဗျူဟာစခန်းကုန်းဖြစ်တဲ့ခလရ289တရင်ဌာနချုပ်ကိုဇန်နဝါရီလ10ရက်နေ့မှာရခိုင်တပ်တော်ကအပြည့်သက်သိမ်းပိုက်ရယူနိုင်ခဲ့တာဖြစ်ပြီးလက်နယ်ခရက်နဲ့စစ်အုံဆောင်ပစ္စည်းအမြောက်များကိုလည်းသိမ်းဆည်းရမိခဲ့ပါတယ်။ပလောဝဒေသအတွင်းစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်နှမတာဗျူဟာနဲ့ခံခတောင်ဗျူဟာစခန်းတစ်ခုတည်းကခံခတောင်ဗျူဟာစခန်းကုန်းကိုလည်း2024ခုနှစ်ဇန်နဝါရီလ17ရက်နေ့မှာအပြည့်သက်သိမ်းပိုက်ရယူနိုင်ခဲ့ပြီးလက်နယ်ခရက်အမြောက်များကိုလည်းသိမ်းဆည်းရမိခဲ့ပါတယ်။ခံခတောင်ဗျူဟာကစစ်သားတွေဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးသွားခဲ့တယ်လို့လည်းသိရှိရပါတယ်။ပလောဝဒေသအတွင်းတခုတည်းသောနောက်ဆုံးသိမ်းပိုင်ရန်ကြန့်ရှိနေတဲ့နှမတာဗျူဟာကဗျူဟာစခန်းကိုလည်းဇန်နဝါရီလ14ရက်နေ့မွန်လွယ်3နိုင်မှာအပြည့်သက်သိမ်းပိုက်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်ဇန်နဝါရီလ4ရက်နေ့ကနေစတင်ကပလောဝဒေသတခုလုံးစစ်ကောင်စီလုံးဝကင်းစင်တဲ့ဒေသဖြစ်လာခဲ့ပြီလို့ AA ကကြေညာလိုက်ပါတယ်။လာတူဇန်နဝါရီလ17ရက်နေ့ညနေ6နိုင်မှာလည်းပလောဝကြောက်တော်ဆက်မှာရှိတဲ့မီးဝဗျူဟာကုန်းတစ်ခုလုံးကိုရခိုင်တပ်တော် AA ကအပြည့်သက်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်ခဲ့တာကြောင့်ကလင်းငယ်အပါအဝင်ပြည်သူ9ဦးဟာသေဆုံးသွားခဲ့ရတယ်လို့ရပ်သားထိခိုက်မှုတွေနဲ့ပြည်သူတွေရဲ့နေအိမ်တွေထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။ရှမ်းပြည်နယ်ရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှောင်လွှဲမရတဲ့အနေအထားအောက်မှာစစ်ကောင်စီရဲ့အပြစ်ခတ်ရဆဲရေးပြုလုပ်ခဲ့ရပေမဲ့လည်းစစ်ကောင်စီက TNLA စခန်းကိုအပြင်းထန်ထိုးစစ်ဆင်နေတဲ့အတွက်ကြောင့်ယာယီနောက်ဆုတ်လိုက်ရတယ်လို့ညီနောင်မမေသုံးဘွက်ကထုတ်ပြန်လိုက်ပါတယ်။ရှမ်းမြောက်ဒေသမှာညီနောင်မမေသုံးဘွက်ရဲ့တစ်တုံညာနှစ်ခွန်စစ်ဆင်ရေးအရှိန်ဟာတရက်ပြီးတရက်မြင့်တက်နေချိန်မှာစစ်ကောင်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေကိုရပ်တန့်စေရမယ်။အပြစ်ခတ်ရဆဲရေးကိုရှောင်လွှဲမရတဲ့အနေအထားအောက်မှာပြုလုပ်ခဲ့ရတယ်လို့လည်းဆိုပါတယ်။ဒါပေမဲ့စစ်ကောင်စီကအရင်ရများနီးတူထိုးစစ်ဆင်တိုက်ခိုက်မှုတွေနဲ့လက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်တာတွေကိုဆက်လက်ပြုလုပ်နေတာကြောင့်တိုက်ပွဲတွေဆက်လက်ရှိနေခဲ့လို့ညီနောင်သုံးဘွယ်ကပြောပါရတယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးတွင်သိမ်းပိုက်ရယူထားပြီးဖြစ်တဲ့ကြောင်မဲမြို့နယ်ကတောင်အောင်တပ်မတော် TNLA အခြေချနေရာယူထားတယ်။ငင်းချင်းရင်ကုန်းကိုစစ်ကောင်စီရဲ့ခမရ901နဲ့902တပ်စခန်းကအင်အားလုံးရင်းနဲ့အပြင်းထန်လာရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့လို့လည်းဆိုပါရတယ်။နှစ်နိုင်ကြာထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာပြည်သူလူထုလုံခြုံရေးနဲ့ဟိုက်ကင်းသဘောတူညီပါနှစ်ဖက်ထိတွေ့မှုဖြစ်စေရဲ့အချက်ကိုအလေးထားလိုက်တာကယာယီနောက်ဆုတ်ပေးခဲ့ရလို့ညီနောင်သုံးဘွယ်ကထုတ်ပြန်ထားပါတယ်။ဒါပေမဲ့စစ်ကောင်စီအခြေစိုက်စခန်းတွေကကြောင်မဲမိုးကုန်းနဲ့လာရှိုးမြို့နယ်ကတောင်တန်းတော် TNLA ရှိရာနေရာတွေကိုလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခတ်ခဲ့လို့သိရပါတယ်ရှင်။တစ်ဆက်တည်းမှာပဲရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဘွယ်နဲ့အကြမ်းဖက်စစ်တပ်တို့ကြားမှာအပြစ်ခတ်ရဲဆဲထားပေမဲ့လည်းမိုးကုန်းနဲ့လာရှိုးမြို့နယ်တို့ကကျေးရွာတွေကိုစစ်တပ်ဟာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရလို့ TNLA သတင်းတွေပြန်ကြားဌာနကသတင်းထုတ်ပြန်ထားပါတယ်။ဇန်နဝါရီလ14ရက်နေ့မနက်7နာရီလောက်မှာမိုးကုန်းမြို့နယ်ဖြူအောင်ကျေးရွာမှာတပ်ဆဲထားတဲ့စစ်ကောင်စီတပ်ဟာအထက်ညောင်ကုန်းနဲ့ကုံစံကျေးရွာကြားကိုလက်နက်ကြီးနဲ့တစ်ချိန်ပစ်ခတ်တိုက်ခတ်ခဲ့လို့သိရှိရပါတယ်။လာတူဇန်နဝါရီလ14ရက်နေ့မနက်9နာရီလောက်ကလည်းလာရှိုးမြို့နယ်စစ်ကောင်စီတပ်ကတောင်းတမော PSL TNLA ရှိရာနာကွန့်ကျေးရွာတဝိုက်ကိုလက်လက်ကြီးနဲ့ပြစ်ခတ်တိုက်ခတ်ခဲ့လို့သိရှိရပါတယ်။ဒါအပြင်မူစင်မြို့ကစစ်ကောင်စီတပ်စခန်းကိုထောက်ပို့လေရင်တဲ့ကြဲ
Sekku Luin Anne Lene Kayan with Taman, Layo, Chitin Kelo, TNLA the Dinner, Pijaitanaga, Topian Tawarishin. Salatin said Pijan at the end of Bogaro. Shammy name Yau by Logan Yunema, MNDAA Sima Lenacha and Yan Kalide. Logan, Dagasa, Pumujo, Chaun and Sasabi. Pumuji is in Shia, Yashi, Chaugo, Sekonsiga, Taman, Pansy Light, the Lotishia Ware. Jabesitaga, MNDAA Sima Lenacha and Yan Kangere. Bomuzo, Chaugo, Tawan Majibu Mu, a Tan Mango Managamu, Bonga Murin, a Yay Wopins in Nijay Dray, Tanman be Bomuji Essentia, Yashi Chaugo, Tanman, Pansila Dale Pipare, the Nawaila Satoinima, Yamaka, two time Bomujo, Jajoto, Okata, Bis Samete, Sikon Yongo Pesibi, Eri Bomujo Chaune, Bomuji Essentia Chau, Susu Wang San Ugo, Sikon Yong Tinga, and Yanzo Sisibi. A main chabo, Ninja Tilo, sit down, see the name you make up your bare. Dabbin, Locka and Gunny, Pianle, Socola B, Lasho go, Yashin, Yashing and a city way, Dummy Dazurigo, Dadrima, Sanjibo, Pian Bar Tokum a Babo, Ninja Tadalo, the two sitting at Yashiri, Ale, Lena Dunedo, Piausoni, the Dreja, Sharpway Muri, Losoni, Lulet, the Shia Valenche. Malaysia Nanga, the end of Bogo, then said Pijamare. Malaysia Nangan, Pinan Munega, Neglect Kuma, More Pupin Kayan, a set on the beam, Muli Wego, Dayo Piopinide, the old song, Amy's and Abawin, Yamanangana, Tonsejo, Pansy Canale, Lutishia Ware, Pinan Bine, Bata Wamuma, she and Neglect Kuma, the Nawaila Saturn in Malaysia, San Roger, Nyasan and I, Nasat Dominic Chema, Muli Wego, Japan is in drain, Malaysia Nangan Daria, Tidanja. A cool low, Pansy can let a pitello, poisoned in the Rizigani Tishia Ware. Lunia Jola, Pansy can let a pibi. Janda Duri, Lumia Labi Mele. Amy's and a pupun can do a bow in Lutonze Jogo, a tall time at Pansy can't hide a Lutishia Ware. Money wears the money jane drain. Any boy will pay Jack and Jim Machine, Yamanang and that choa. Boy when JP, the hobo ring is shisse, when JP yaga. Where are Abe Yagani, Lunia Joga, and a pitello, the Avarish? A corner so disabated in the end of Bogaro. A yard and moving unit and moving a gentama. Nine a genuine long joy at Jump Yabi. A jay woozy tanaga, Garia, and we be around the same moody looks on yellow. Yamanang alongside and Nanga a gentama goye. Bibi and Nanga go die toga, Pepiaware. A mute me a somewhat yachi, Tom Mazin Tone. A gentle woman and mute me reha. Young Tom Piana, Nanga, Jindo, Mute Mirigo, Lower, Jita Tare, Sari, Pamapa, Cecilia, Sore, Jampia Jane. The young Gani Pianani Jane, Nanga, Jindu Rigo, Young Jandanswa, Pioso, Sasan Kelo, Tishiaware. Dabi, a gentle, a sonshe. Lumian Wima, what Tare, Injury, Tamine, a drink and Nigo, Chokanbi, a wobbler, met Haga, Shafwe Murigo, and yet to say, Pumo, Sony, Lule, Tishiaware. A pure yuan nanga a gentle amuse the mingery. Domata lanage a twin mara, peer shop, beer am she bear. A twin and you go, chokan be, sesame, looks on the yellow let the shiaware. Dillo looks on the ha. Luke, ye genias and empa, a pine nago, bobo dinner, chopon in a pitabi. Lame by insaya, a shayazibo. Now shed a day arama, pura pitelo, lemmanang alone saya, nanga a gentam yako ye. PP and Anga go that toga, shimpiaware. Say kindly, bowing, but that rene. Juno and the rego, a good young gala, the Amyadamo Possum Yama. Juno can catch her and you the mirror dray. The Amyadamo Yashi Zibo dray. Pito the Alonry and it say, Pianle, the answer so name, Joban Domilule. The man and Alonsa and Nanga, Jenam Yakoye. PP and Anga, dear win, Jenya Tavarish. Hokabashi. I'm going to go to the next one. I'm going to go to the next one.